Francis Coman. ကျူလေးပါကျွန်တော်လည်းတက်နိုင်တယ်တော့အားလုံးတို့ပဲဂီတကိုတင်းတင်းတင်းလာလို့ကျွန်တော်ဆန်ရှိကောင်းပါလေးဆိုချင်တယ်ကျွန်တော်ပြောပြတာပါကျွန်တော်အောင်သေးပါအာကျွန်တော်ရဲ့ဆရာတော့ဦးမေလေးပေါ့ဆန်းချောင်းကကွင်းလို့လည်းခေါ်တယ်ကွင်းမေလေးပေါ့ဆောဆရာပဲဆောဆရာကတော့ကျွန်တော်မေးတော့ကျွန်တော်ဒီချင်းလေးကိုစကားတယ်နော်မားလည်းရှင်းကိုတော့ကျွန်တော်ကအခုမှမေဒီဆိုစာပြီးတော့နော်ဒီလိုပြတာဒီချင်းအုံကျူးလေးပေါ့နော်ကျွန်တော်ဆိုပြစမ်းတယ်ကျွန်တော်ရောင်ရောင်လည်းဒီချင်းကိုဆိုပြမယ်လို့ကျွန်တော်လည်းခေThank you.